အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးလည်းမင်္ဂလာပါကျွန်တော်အားလုံးသိထားတဲ့အတိုင်းညရသည်မှာ FC Barcelona အသင်းက La Liga ရဲ့ခွင့်ပြုချက်မရလို့ညရသည်မှာကစားမအစ်တီခေါ်ယူခွင့်မရဘူးဆိုတော့လည်းသိထားပြီးသားအဓိကတော့ Barcelona ရဲ့လောက်ခလာစာများပါမှုရရှိငွေထက်ပို့ပြီးတော့ငွေပို့တုံးထားတာနောက်တစ်ခုကလာစာတွေကလည်းအစမတန်များနေတဲ့အချက်တွေကြောင့် La Liga မှာဘယ်လိုပဲဖြစ်ဖြစ် register လောက်ခွင့်မပေးဘူးလို့ Barcelona ကိုဒါလာလီဂါဘောလုံးဖွဲ့ပါလေကဥက္ကရာဖြစ်တဲ့ TVS ကပြောလိုက်တယ်။ဒါပေမဲ့လာပေါ်တာတို့ကသူတို့အနေနဲ့လာမဲ့ရာသီတစ်မှာအသင်းမှာပြင်ဆင်ပြောင်းလဲမှုတွေရှိတဲ့ဂျားတွေကသူတို့ဘက်ကခိုယူမှုတွေပြုလုပ်သွားဖို့သူတို့ဘက်ကစတင်ကြိုးပမ်းနေတယ်။လာလီဂါမှာငွေမတုံးဘူးပေါ့လေအဓိကတော့လာပေါ်တာပြောထားတဲ့အချက်ကသူတို့အသင်းဟာဈေးကွက်တွင်းကိုဝင်မယ်။လာလီဂါရဲ့စီကံစီမင်းနေနဲ့အညီကစားမတွေကိုခေါ်သွားမယ်လို့ပြောထားတယ်။အခုလောလောဆယ်မှာဘာစလိုနာနဲ့ယော်ဒီခရိုက်ဆိုအာဂဇာထရိုက်တာရဲ့အဓိကဒါတာဂက်ပေါ့လေလာပေါ်တာတို့အဓိကတာဂက်ထားတာကအလွတ်ပြောင်းရွှေ့ချီတဲ့ရမယ်ကစားသမားတွေကိုသူတို့ဥတီပြီးတော့ခေါ်ယူမယ်လို့ဆိုတယ်နံပါတ်1အနေနဲ့ဘာစလိုနာအသင်းကဒီမူချင်ကလဘက်ရဲ့ပြင်သစ်တိုက်စစ်မှုမာကက်စူရန်ကိုခေါ်ဖို့လုပ်နေတယ်ပြီးခဲ့တဲ့ရက်ပိုင်းကမူချင်ကလဘက်တိုက်စစ်မှုပေါ့လေတူရန်ရဲ့အေဂျင့်ဖြစ်သူနဲ့ဘာစလိုနာရဲ့အာဂဇာထရိုက်တာဂျော်ဒီခရိုက်တို့ဒါဒီ UN Cry ရဲ့တော့တာပေါ့လေ Jordi Cry တို့တွေ့ဆုံဆွေးနွေးခဲ့ကြပြီးတော့အပြောင်းရွှေ့ကြဆွေးနွေးခဲ့တယ်။ Barcelona အသင်းကသူ့ကိုလိုချင်တဲ့အတွက်ဒါကမ်းလှမ်းမှုတွေကိုပြုလုပ်ခဲ့တယ်ဆိုဖော်ပြထားတယ်။ဆိုတော့ဒီကစားမကူတိုင်းကမူချင်ကလာဘက်ကနေထွက်မယ်။အလွတ်ပြောင်းရွှေ့ခြင်းဖြစ်တဲ့အတွက် Premier League က Tottenham Hotspur တို့ Arsenal တို့အသင်းတော်များများစိတ်ဝင်စားကြတယ်။ဆိုတော့ Turan ကဘယ်အသင်းကိုပြောင်းမလဲမသိကြပါပဲ။ Barcelona ရဲ့ကမ်းလှမ်းမှုကတော့သူ့အေဂျင့်ရဲ့အဆိုအရစိတ်ဝင်စားစရာအများကြီးရှိလို့ Barcelona ဟာဘလုံးပြည့်တက်ဒီကြားထဲမှာကစားမတွေကြားထဲမှာပြောင်းရွှေ့ခြင်းနဲ့အသင်းကြီးတွေကတသင်းဖြစ်တဲ့အတွက်ကြောင့်ဒီကမ်းလှမ်းမှုကိုသဘောကျတယ်လို့ဆိုတယ်။ဒီနေရာမှာ Barcelona ကနောက်ထပ်တစ်ယောက်ခေါ်ချင်တာက Manchester City ရဲ့အသင်းကောင်းဆောင်အခိုက်ကွန်တုံကပါ32နှစ်အရွယ်ရှိတဲ့ဒီကွင်းလေကစားမကယာတီကုံမာစာချုပ်တက်တန်းကုံဆုံးမှာဖြစ်တဲ့ City ဘက်ကစာချုပ်တက်တန်းကုံဆုံးမဲ့ဂွန်ဒုံကန်နေရာမှာအစားထိုးမဲ့သူကိုပဲကြည်နေပြီးသူ့ကိုတက်တန်းတိုးဖို့မတေချာတော့ဘူး။ဆိုတော့ Danglar Rice အပါဝင် Jude Bellingham နဲ့ option 3ယောက်လောက်ပေါ့လေကွင်းလေကစားမ3ယောက်လောက်ကိုသူတို့စောင့်ကြည့်နေတယ်။ဆိုတော့ Alexis Mac-Allister တို့ပေါ့လေဒီ list ထဲမှာပါတယ်။ဆိုတော့ Manchester City ကအဲ့လိုမျိုးကြည့်တဲ့အချိန်မှာအခိုက်ဂွန်ဒုံကန်ကိုတက်တန်းတိုးဖို့မရှိတော့တဲ့အချိန်မှာရောင်းမဲ့အနေထားမျိုးလည်းမရတော့ဘူးလေ။တော်တော်စာချုပ်တက်တန်းကုန်သွားတော့ဆိုတော့ဘာစလိုနာဘက်ကဂွန်ဒုံဂန်ကိုလိုချင်တယ်။ဘာစလိုနာဟာပြီးခဲ့တဲ့ဒီဇန်နဝါရီကာလမတိုင်ခင်တုန်းကဂျော်ဂျီညိုရဲ့အေဂျင့်ရေဂွန်ဒုံဂန်အေဂျင့်နေနဲ့ကက်တလန်ကဘာစလိုနာအော့ဖ်စ်မှာတွေ့ဆုံခဲ့တယ်လို့သတင်းထွက်ခဲ့တယ်။အဲတုန်းကဂျော်ဂျီညိုရဲ့အေဂျင့်နဲ့အရင်တွေ့ခဲ့တာ။အဲတုန်းကဂျော်ဂျီညိုရဲ့အေဂျင့်နဲ့တွေ့ပြီးတော့လောက်ခလာစာညှိနှိုင်းရမှာဂျော်ဂျီညိုတောင်းဆိုတဲ့လာစာဟာဘာစလိုနာပေးနိုင်တာတဲ့အများကြီးဖြစ်တဲ့အတွက်ကြောင့်ဘာစလိုနာကဂျော်ဂျီညိုကိုနွေရတီမှာအလွတ်နဲ့ခေါ်မဲ့အပြောင်းရွှေ့ကိုပြတ်သွားလို့နောက်ဆုံးမှာဂျော်ဂျီညိုကအာဆနယ်ကိုရောက်သွားတယ်။နောက်ဂွန်ဒုံဂန်ကလည်းအခုလက်ရှိမှာဘာစလိုနာအသင်းကိုပြောင်းရွှေ့ဖို့နှိစက်နေတဲ့အကြောင်းဂွာဒီယိုလာကအရေးအမို့ပြောထားတယ်။ဂွန်ဒုံဂန်ရဲ့ decision ကိုသူတို့လိုက်နာရမယ်။ဂွန်ဒုံဂန်ဒီမှာဆက်မရှိနောက်မှာသူဘယ်သွားမလဲဆိုတော့ကျွန်တော်တို့သိထားပြီးသားဖြစ်တယ်လို့ဆိုတဲ့အကြောင်းဂွန်ဒုံဂန်ကလည်း FC ဘာစလိုနာကိုအလွတ်နဲ့ရောက်သွားနိုင်တယ်။နောက်တစ်ယောက်ကတော့ဘာစလိုနာကအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်မဲ့စကားမှာပါ။အဲ့ဒါကဘာလို့လဲဆိုတော့ Inigo Martinez Athletic Club Bilbao ရဲ့ Spain နောက်ခံလူဖြစ်ပါတယ်အသက်30ရွယ်ရှိတဲ့ center back က Barcelona အသင်းရဲ့နောက်ခံလူဖြစ်ဒါပြောင်းကျင်တယ်စောင့်ရသည့်ဈေးကွက်ထက်က Barcelona ကသူ့ကို8တန်းလောက်နဲ့ခေါ်ဖို့ကမ်းလှမ်းနေဒါပေမဲ့ Athletic Club Bilbao ကမယောင်းဘူးဆိုတဲ့အတွက်ကြောင့်ဒီကစားမကအပြောင်းရွှေ့မဖြစ်ဘူးလိုရသည်မှာတော့ Barcelona ဟာသူ့ကိုတေချာပေါက်အလွတ်နဲ့ရဖို့ရှိတယ်ဒီနေရာမှာ Atletico Madrid ကသူ့ကိုအလွတ်နဲ့ကမ်းလှမ်းထားပေမဲ့ကစားမကိုယ်တိုင်က Barcelona အသင်းမှာပြောင်းရွှေ့ကစားခြင်းလို့ပြပြီးဘာစလိုနာကိုပြောင်းချင်နေဆိုပြီးတော့ဝန်ခံထားတဲ့အတွက်ဂျာဗီဟနန်ဒက်အတွက်နောက်ခံလူတစ်ယောက်ဖြစ်နိုင်တယ်ဒီနေရာမှာဂျာဗီကသူ့ရဲ့နောက်ခံလူအဲရစ်ဂါစီယာကိုရောင်းထုတ်ဖို့ပြင်ဆင်နေသလိုအခြားနောက်ခံလူတစ်ယောက်ကိုလည်းရောင်းထုတ်ဖို့ရှိတယ်ဆိုတော့သူ့ဘက်ကဂဲလိုဂါစီယာထွက်သွားမယ်ဆိုရင်အီနာကိုမာတီနက်စ်ကိုအလုပ်နဲ့ခေါ်မယ်ဖြစ်နိုင်ချေကမာတီနက်စ်ကတေချာပေါက်ပြောင်းလာမှာဘာစလိုနာနေနဲ့လစာဘလူပေးမလဲကိုပဲကြည့်ရမှာဆိုတော့အခုဂွန်ဒုံကန်ရဲ့မာကက်စ်တူရန်ရဲ့အီနာကိုမာတီနက်စ်ရဲ့ဒီ၃ယောက်အဲ့ဒါအပြင်ဘာစလိုနာကဒီ၃ယောက်ကအလွတ်ပြောင်းရွှေ့ချေပေါ့လေအဲ့ဒါအပြင်ဘာစလိုနာဟာတစ်ချိန်တည်းမှာပဲ Manchester City ရဲ့ကွင်းလေကစားမတစ်ယောက်ဖြစ်တဲ့ဒါဘယ်လိုပြောမလဲ Bernardo Silva ကိုသူတို့ဘက်ကခေါ်ခြင်းတဲ့အကြောင်းဖော်ပြလာတယ် Bernardo Silva ကို Euro တန်း60လောက်နဲ့ခေါ်ယူနိုင်ဖို့ကြိုးပမ်းမှုတွေပြုလုပ်မယ်လို့ဆိုတဲ့28နှစ်အရွယ်ရှိတဲ့ဒီကစားမက Pep Guardiola အသင်းကထွက်ပြီးဘာစလိုနာကိုပြောင်းရွှေ့ကစားခြင်းနဲ့သူ့ရဲ့အိမ်မက La Liga Club Barcelona မှာကစားခြင်းနဲ့လို့ဆိုထားတဲ့တွက် Barcelona ကဒီလိုခေါ်ယူနိုင်မဲ့အခွင့်အရေးကိုလည်းရှာဖွေလျက်ရှိတယ်။တစ်ချိန်တည်းမှာပဲ Manchester City ရဲ့နောက်ထပ်နောက်ခံလူဖြစ်တဲ့ Aymeric Laporte ကိုလည်းလိုချင်တယ်။ Laporte ကိုယ်တိုင်ကကစားခွင့်မရလို့အသင်းပြောင်းခြင်းနေတယ်။ Man City ကဒ
ဒီ Guardiola ဆိုတဲ့ဒီ Leipzig ရဲ့ Croatia နောက်ခံလူကို target ထွားတော့ Barcelona ဘက်ကတကယ်လို့အကစားမရသွားရင် Laporte ကိုသူတို့ဘက်ကဈေးတက်တက်သားနဲ့ခုံနိုင်ဖို့ကြည့်နေတယ်။ဒါမဲ့လည်းအခု Laporte နဲ့ Jordi Kruijf ရဲ့ plan ကဘာလဲဆိုတော့အလွတ်ပြောင်းရွှေ့ခြင်းနဲ့ကစားမ3ရက်လောက်တော့သူတို့ရနိုင်တယ်။ဒါမဲ့သူတို့ဘက်က Eric Garcia တို့အခြားအသင်းဘက်ကမလူလာတဲ့ကစားမတွေအချို့ကိုသူတို့ရှင်းထုတ်လိုက်လို့ရှိရင်လောက်ခလာစားပဲပြီးရမယ်။နောက်လက်ရှိကစားမတွေတည်းတချို့ကစားမတွေကိုလဆာရှော့ချနိုင်မယ်ဆိုရင်သူတို့ဘက်ကဒီပြဿနာတွေဖြေရှင်းနိုင်ပြီးတော့ကစားမအသစ်ဝယ်ယူနိုင်ပြီးတော့သူတို့ရောင်းချင်တာဗျာ Eric Garcia ရောင်းမယ်ပြီးတောင်ပိုင်းကစားမတွေက Ferran Torres တားလေ Ansu Fati တို့ Ferran Torres တို့လူကစားမတွေလည်းသူတို့ရောင်းမယ်စီးနေမှာထည့်ထားသူဟို Valencia ကိုငှားချထားတဲ့ Nico Gonzalez တို့နောက် Clement Lenglet ဆို Spurs မှာငှားကစားနေတဲ့သူအပြင် Samuel Umtiti ဆိုလည်းရာသီကုန်မှာထွက်မယ်ပြီးရင်တစ်ဖက်ကဒီ Sergio Despau ဒီကစားမတွေကိုသူတို့ရှင်းထုတ်မယ်ဆိုရင်ခုနအလွတ်ကစားမ၃ယောက်ကိုသူတို့ခေါ်နိုင်လိမ့်မယ်လို့ယုံကြည်ထားတယ်ဆိုတော့ FC Barcelona ကတော့အလွတ်ပြောင်းရွှေ့ခြင်းနဲ့ပတ်သက်လို့ရှင်တော့သူတို့ကရအောင်ခေါ်မယ်သဘောပဲလေပြည်သက်ဘလူးမြင်ကြလေကိုမမဝင်ရောက်မှတ်ချက်ပေးကြပါအောင်ကျေးဇူးတင်ပါတယ်ရီရိုပုံအောင်ရမြည်